ပါပါဆိုလားအဆစ်တင်မိသားစုမှအကျိုးတော့ပါခင်ဗျာအခုကျွန်တော်လက်ရှိမိတ်ဆက်ပေးမှာကတော့ကျွန်တော်တို့တောင်းကလာပါအဆက်တရွက်ကွက်ထက်မှာကျွန်တော်တို့ဆိုလာစနစ်နဲ့၃နာရီပုံစံနဲ့မိတ်ဆက်ပေးပါခင်ဗျာခုလက်ရှိကတော့ကျွန်တော်တို့ကဆိုလာ၄900ဝက်နှစ်ချက်ကိုကျွန်တော်က၃နာရီဖြစ်ပါတယ်တော့သူတို့ကဘာတုံးနေတာလဲဆိုရင်ကျွန်တော်လက်တွေပြပြပါမယ်လက်ရှိမှာတုံးတဲ့ရုံငန်းလေးပါပေါ့သူတ
PS system နဲ့ကျွန်တော်တို့ကတုံးတာပါလက်ရှိတုံးမှာတော့ကျွန်တော်တို့ဒီ printer လေးတွေတုံးမယ်လက်တော့လေးတွေအားသွဲမယ်ပေါ့နော်အဲလက်တော့အားသွဲမယ်မီးတုံးမယ်မီးပြတ်တဲ့အချိန်လေးမှာအဲ့လိုပုံစံမျိုးလေးလုပ်ဆောင်ထားတာပါခင်ဗျာအာလက်ရှိမှာတော့သူရင်မော်တာတော့အရေးပေါ်ကြရင်တော့ရင်မော်တာလေးတွေတုံးပါပါခင်ဗျာအာဒီလိုပုံစံမျိုးလေးတွေတုံးခြင်းနဲ့ကိုလိုတုံးခြင်းနဲ့ပေါ့ဘောပေါ်ဟာနာပေါ်မူတည်ပြီးတော့ဘလိုပုံစံတုံးခြင်းနဲ့ဘလိုနေထိုင်မျိုးတုံးခြင်းနဲ့ဆိုတာမျိုးကိုကျွန်တော်တို့ power solar acid meter ကိုချိတ်ဆက်ပြီးတော့မင်းများနိုင်ပါတယ်ခင်ဗျာအာလိုအပ်တာသိချင်တာလေးမေးလို့ရပါတယ်ခင်ဗျာအာတကယ်လို့စိတ်ဝင်စားတယ်ဆိုရင်ကျွန်တော်တို့ power solar acid meter စု39953030936493968 ကိုဆက်သွယ်မေးမြန်းနိုင်ပါတယ်ဒါကရန်ကုန်ဖုန်းနံပါတ်ဖြစ်ပါတယ်ခင်ဗျာတကယ်လို့ကျွန်တော်မန္တလေးရုံးဝယ်ဖုန်းနံပါတ်ကတော့39953030993030936ဆက်သွယ်နိုင်ပါခင်ဗျာနောက်ထပ်ကျွန်တော်တို့ရန်ကုန်တန်ငန်းကျွန်းဆက်ဘင်္ဂနောဇဝနာမှာရှိတယ်ကျွန်တော်တို့ဝါလူ ID shop ကမှလည်းကျွန်တော်တို့ဝင်ရောက်ပြီးတော့မေးမြန်းလို့ရပါခင်ဗျာဒါဝါလူ shop မေးရကျွန်တော်ဖုန်းနံပါတ်ကတော့39 4455 2889ကိုဆက်သွယ်မေးမြန်းစုံစမ်းဝယ်ယူနိုင်ပါခင်ဗျာအားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ